ပြည်သူများဘေးရန်နေရာအတွက်ကြိုတင်ပြင်ဆင်နိုင်ရန်အချက်များအပိုင်းနှင့်လက်နက်ငယ်ဖြင့်ပြစ်ခတ်ခံရနိုင်သည့်ဒေသများရှိအယက်သားပြည်သူများအတွက်သတိပြုရန်အချက်များလက်နက်ငယ်ပြစ်ခတ်သည့်နေရာများတွင်ကွန်ကရစ်နေအိမ်ဖြစ်ပါကနေအိမ်၏အတွင်းမှအကြဆုံးနှင့်လုံခြုံဆုံးအခန်းတစ်ခုကိုတတ်မှတ်ထားရန်မှန်ကထားသည့်အခန်းအပြင်ဘက်နှင့်ထိဆက်နေသည့်အခန်းမျိုးကိုအသုံးမပြုရန် ဖြစ်နိုင်မှာကအဆိုပါအခန်းတွင်ဆန်အိမ်များတဲအိမ်များဘီးလက်မြေအိမ်များစသည်တို့ကိုအသုံးပြု၍ပုံအောင်ဆရာနေရာဖန်တီးထားရန်ပြစ်ခတ်တံများအဆက်မပြတ်ကြားရပါကခိုင်ခန့်သည့်ကတင်စပွဲများအောက်တွင်အကာအကွယ်ယူ၍ပုံအောင်ရန်ပြစ်ခတ်တံများရက်တန့်သွားသည့်အထိငြိမ်သက်စွာပုံအောင်ခိုလုံရန်နှင့်မဖြစ်မနေနေရာရွှေ့ပြောင်းရန်လိုအပ်ပါကတွားသွား၍နေရာရွှေ့ရန် ကိုခန္ဓာနှင့်ခေါင်းပေါ်သို့ပြုတ်ကျနိုင်သည့်အရာများကိုသတိပြုရွှေ့ပြောင်းရန်ပြစ်ခတ်တံကြား၍အိမ်ပြင်ထွက်ကြည့်ခြင်းပတ်ဝန်းကျင်ကိုစူးစမ်းခြင်းမျိုးမပြုလုပ်ဘဲအိမ်ထဲ၌သာပုံအောင်နေထိုင်ရန်မိမိနေအိမ်သည်လုံခြုံမှုမရှိပါကအနည်းဆုံးရှိခိုင်ခန့်သည့်အဆောက်အုံတို့သတိဝိရိယရှိစွာအမြင်ဆုံးပြောင်းရွှေ့ရန်နေအိမ်ကိုစွန့်ခွာရမည်ဆိုပါကဆောင်ရွက်ရမည့်အချက်များကိုလိုက်နာရန် မိမိနေအိမ်သည်အဝင်အထွက်လမ်းမကျော်ရင်တည်ရှိပါကလုံခြုံရေးကိုပုံမွေ၍ခရုစိုက်ပြင်ဆင်ရန်